ကျွန်မတို့ရဲ့ NYTV မှာ AWS application ဘယ်လိုထည့်သွင်းရမလဲဆိုတာကိုတစ်စီချင်းပြပြပေးသွားပါမယ်။အရင်ဆုံးကျွန်မတို့ TV မှာရှိတဲ့ Google Play Store ကိုဝင်လိုက်ပါ။ Play Store ကရှာတဲ့ပေါင်လေးထဲမှာ FIRE DOWN တောင်းဆိုပြီးတော့ရိုက်ရှာလိုက်ပါ။ရှားပြီးလို့ရှိရင်ညာဘက်ကိုဆွဲလိုက်ပါကျွန်တော်တို့ခုမြင်တွေ့ရတဲ့ logo လေးနဲ့ညာအောက်ဆိုင် logo လေးနဲ့အတိုင်းတောင်းလိုက်ပါ install နေပါ install ပြီးတော့လို့ရှိရင်ကျွန်တော်တို့ open ကိုနှိပ်လိုက်ပါ allow ကိုနှိပ်ပေးလိုက်ပါကျွန်တော်တို့search or type ယူရမယ်ဆိုတဲ့နေရာလေးမှာကျွန်တော်အခုရိုက်ပြထားတဲ့စာလေးတွေရိုက်ထည့်ပေးပါ။အဲ့ဒါပြီးသွားလို့ရှိရင်ကျွန်တော်တို့ရှာလိုက်ပါ။ရှာလိုက်လို့ရှိရင်ကျွန်တော်တို့ download ပေါ်လာပါမယ်။ download ကိုနှိပ်လိုက်ပါ။ဒါပြီးသွားလို့ရှိရင်အောက်က download ထဲမှာလည်းကျွန်တော် download ပြီးမှပြီးကြည့်လို့ရပါတယ်။အဲ့ဒီ download ထဲမှာနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ AWS application လေးမြင်ရရင် download လုပ်လို့ပြီးပါပြီ။ပြီးရင်နောက်ထပ်ကျွန်တော်တို့ download လုပ်ထားတဲ့ software အတွင်းမှု application တစ်ခုလိုပါတယ် Play Store ထဲဝင်ပြီးတော့ search မှာပဲကျွန်တော်တို့ APK Mirror ဆိုပြီးတော့ရိုက်ရှာမှာဖြစ်ပါတယ် APK Mirror တွေ့ရင် install လိုက်ပါinstall ပြီးတော့ကျွန်တော်တခါတော့ open ကိုပဲနှိပ်လိုက်ပါ browse file နှိပ်လိုက်ပါ allow ကိုနှိပ်ပါပြီးရင်ကျွန်တော် file around ဖိုးထားတဲ့ဝင်လိုက်ပါအဲ့ဒီအချိန်မှာကျွန်တော် awtv.apk ဆိုတဲ့ application တွေ့ပါလိမ့်မယ်အကောင့်လေးကိုနှိပ်ပြီးတော့ကျွန်တော် install package ကိုနှိပ်လိုက်ပါထပ်ပြီးတော့ install app ကိုနှိပ်လိုက်ပါ permission တောင်းလို့ရှိရင်ကျွန်တော် apk mirror ဆိုတဲ့ဟာလေးကိုရှာပြီးတော့ဖွင့်ပေးလိုက်ပါပြန်နောက်တစ်ချက်ပြန်ထွက်လိုက်ပါထွက်ပြီးရင်ကျွန်တော်တို့ install app ကိုနှိပ်လိုက်ပါပြီးရင်ထပ်ပြီးတော့ install နှိပ်ပါဒီအဆင့်လေးလောက်ဆောင်ပြီးသွားရင်တော့ကျွန်တော်တို့ done ဆိုပြီးတော့ပေါ်ပါလိမ့်မယ် done လေးကိုနှိပ်ပြီးလို့ရှိရင် AWS application လေးကိုစတင်တော်ပြနိုင်ပြီဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်